မင်္ဂလာပါရှင် Good Morning News Channel ကနေပြန်လည်ကြိုဆိုလိုက်ပါတယ်အခုပထမဆုံးတင်ဆက်ပေးမယ့်သတင်းကတော့မြန်မာပြည်တွင်ကျင်းပမည့်တရုတ်ရွေးကောက်ပွဲဆိုတဲ့သတင်းအကြောင်းကိုတင်ဆက်ပေးပါမယ်တင်းစိန်နဲ့စိုးဝင်အပြည်တွင်ဘီဂျင်းသို့လာရောက်ရန်ဆင့်ခေါ်ခဲ့ရသည်ကနိုင်ငံရေးပါတီများဆိုသောပြည်ခိုင်ပြိုကိုကိုကြီး၏ပြည်သူ့ပါတီအာရကန်ရှေ့ဆောင်ပါတီ AFP ရှမ်းနှင့်တိုင်းဒေသဒီမိုကရက်တစ်ပါတီSHDP တို့အား9ရက်ခီးစဉ်ဖြင့်တရုတ်မှဆင့်ခေါ်လိုက်ပြီဖြစ်ပါတယ်။တရုတ်ကွန်မြူနစ်ပါတီမှပါတီချင်းဆက်ဆံရေးဟုအကြောင်းပြဆင့်ခေါ်လိုက်ခြင်းဖြစ်ပါတယ်။တရုတ်၏အမြင့်တွင်မင်းအောင်လှိုင်သည်၎င်းအာဏာတည်မြဲရေးဆက်၍အုပ်ချုပ်သွားနိုင်ရေးအတွက်ရွေးကောက်ပွဲဆိုသည်ကိုလစ်လူရှုကယခုပုံစံအတိုင်းအကြောင်းအမျိုးမျိုးပြဆက်၍နေသွားရင်ကြံ့ရွယ်အကြောင်းမျိုးမျိုးပြဆက်ရည်နေသွားရန်ကြံရွယ်နေသည်ကိုရိတ်စားမိလာ၍တဖြည်းဖြည်းယုံရှာမုန်းတီးနေပြီဆိုသည်မှာသိသာထင်ရှားနေပြီဖြစ်ပါတယ်သို့သော၎င်းတို့ဇယိစကအကုန်ကြခံကဖိတ်ကြားခဲ့သည့်နိုင်ငံရေးပါတီများသည်လူထု၏ထောက်ခံမှုမရဆိုသည်ကိုတရုတ်ထောက်လှမ်းရေးမြေပြင်သတင်းအစီရင်ခံချက်များအရတရုတ်အစိုးရသည်မသိဘဲနေမည်မဟုတ်ဤသည်ကိုကြည်ကျင်းအားဖြင့်တရုတ်အစိုးရသည်အာဏာသည်တနက်ပြောင်းဝါကသာထွက်သည်ဆိုသည်ကိုဆွေးမြေ့စွာယုံကြည်နေသည်ဆိုသည်ကိုသိသာထင်ရှားစေသည့်အချက်ပင်ဖြစ်ပါသည်ထို့သောသောလူမျိုးများအားကိုကိုကြီးမှနိုင်ငံတွင်းတည်ငြိမ်ရေးနှင့်ဒီမိုကရေစီရရှိရေးအတွက်တရုတ်အရာရှိများနှင့်ဆွေးနွေးတင်ပြသွားမည်ဟု11 media အားပြောတယ်လို့ AR မှာပါရှိလာပါတယ်။ဒို့ဆိုကတရုတ်တီမြန်မာပြည်အားလက်မမ်းမော်တင်ပြီးအနောက်အုပ်စုတန်ဆက်ကက်ပေးလိမ့်မည်ဟုယုံကြည်နေကြခြင်းပင်မဟုတ်ပါလော။မြန်မာသည်စီးလုံးညီညွတ်ပြီးငြိမ်းချမ်းဖွံ့ဖြိုးသော Federal Democracy နိုင်ငံဖြစ်သောကအကြီးအကျယ်ထိခိုက်ဆုံးရှုံးမည့်နိုင်ငံသည်တရုတ်ပင်ဖြစ်သည်ဟုဗာတီလစ်တနာက၎င်းရဲ့ AR ဆောင်းပါးမှာထောက်ပြခဲ့ပါတယ်။သို့သောအခြေအနေများကထိမရသိမရအဖြစ်ရောက်ရှိသွားမည်ဆိုက၎င်းတို့၏အကျိုးစီးပွားကိုထိခိုက်လာမည်ကိုတော့မလိုလားဟုဆိုပါရယ်မြန်မာ၏အနာဂတ်သည်တရုတ်ရှေ့ရှောက်မြေသွန်းလုတ်သွားမည်ဆိုသည့်အပေါ်မူတည်လာနေပြီဟုသုံးသပ်သွားပါရယ်မြန်မာရေလိလသုံးသပ်သူအီဂေါဘရာစီဘက်ကမြန်မာပြည်တွင်ကျင်းပမည့်တရုတ်ရွေးကောက်ပွဲဟုပင်ကင်မွန်တက်လိုက်ပြီးထို့သို့သောရွေးကောက်ပွဲတွင်ပါဝင်မည့်ပါတီများအားလည်းတိုင်းပြည်နယ်လူထုကိုသစ္စာပေါက်များအဖြစ်ပြောဆိုရှုံချလိုက်ပါရယ်ပြဿနာဖြစ်လာရသည်ကမင်းအောင်လှိုင်ပင်ဖြစ်ပါတယ်တရုတ်မှမင်းအောင်လှိုင်သည်နိုင်ငံကိုဆက်၍အုပ်ချုပ်နိုင်စွမ်းမရှိတော့နိုင်ငံတကာကလည်းအတိမတ်ပြုလက်မခံတော့ဟုဆိုကလုံးဝအယုံကြည်မဲ့နေပြီဖြစ်ပါတယ်မင်းအောင်လှိုင်သည်အာဏာသိမ်းခဲ့သည့်3နှစ်ကျော်ကာလတွင်ပြောထားသည့်အတိုင်းအလုံးနှင့်လက်တွေ့ပြနိုင်ခဲ့သည့်တခုတည်းသောအရာကမလုံရဲတာဘာမှမရှိဆိုသည်ပင်ဖြစ်ပါသည်၎င်းအနေဖြင့်ကာကွယ်ဦးစီးချုပ်ယာရုကိုဆွန့်လွတ်ပြီးသမရပင်လုံရဲမည်မဟုတ်တော့ဆိုသည်ကိုတရုတ်ကကောက်ဆွာသဘောပေါက်နေပြီဖြစ်ပါသည်ဓာတ်ကိုဆွန့်လွတ်လိုက်ရသည်နှင့်၎င်း၏အနေအထားသည်မြောက်တစ်ကိုင်းလိုဖြစ်ကလုံးဝစိတ်ချနိုင်စရာမရှိတော့အောက်ခြေတွင်၎င်းအပေါ်မကျေနပ်သူများကဒုနဲ့ဒီဖြစ်လာနေပါတယ်။အမျိုးသားဒီမိုကရေစီအစိုးရလက်ထက်မှာအိတ်လေးဆွဲကလွတ်တော်တဲ့တခါတည်းရန်ထိုင်ထလုံးရသည်မှာပါအေးအေးလူလူလာနေထိုင်ခွင့်ရပါလျက်နေအောင်လိုက်ဤမဆာမှုကြောင့်ရှေ့တန်းမှာတည်သူတည်းအဖမ်းခံရသူခံရထောင်ထဲရောက်သူရောက်နေဘဝပြတ်ကုန်ကြရပြီမဟုတ်ပါလော။ဒုစစ်ကောင်ဆောင်စိုးဝင်း၏တရုတ်ခီးစဉ်တွင်တရုတ်အရာရှိများကနှစ်ကိုကြားဘာရီနားသွင်းလိုက်မလဲဆိုသည်ကိုလည်းစိုးရိမ်ကြောက်ကြနေမိတာဖြစ်ပါသည်ပြည်သူတော်လှန်ရေးတပ်ဖွဲ့များကယခုကဒုတိယမြို့တော်မန္တလေးအနားသို့ပင်ချင်းကပ်လာနေချိန်မှာတရုတ်အဖို့ဒိုင်းရိုင်းမဟုတ်သည့်တိုင်သွေးဝိုက်သောနေဖြင့်ဝင်ရောက်ဆွတ်ဖက်လာခြင်းဖြစ်ပါသည်မန္တလေးပြည်သူကာကွယ်တပ်မတော်မန္တလေးမှမန္တလေးဒေသကြီးအတွက်ကြားကာလနိုင်ငံရေးအစီအစဉ်များအားမန္တလေးတိုင်းလွှတ်တော်ကိုစားပြုကော်မတီနှင့်ပူးရွေး၍ကြီးညာချက်ထုတ်ပြန်သည်ဟုသိရပါသည်ယခုအခါမြေနောင်သုံးပေါ်အဖွဲ့ဟာလာရှိုးမြို့နယ်မှာနှစ်မိုင်ခန့်အကွာမှာရှိတဲ့ခမရ900ခွန်တပ်ရင်းကိုသိမ်းယူနိုင်ခဲ့ပြီးလာရှိုးသိမ်းအောင်ဖြစ်လာချိန်မှာပြည်ချင်းသည်တပ်ရင်းတို့၎င်းတို့၏လက်အောက်ခံဝါတပ်ဖွဲ့အင်အား2000ခန့်ကိုဆေးလွှတ်ထားပြီးကြားကန်ပေးထားပါသည်ထို့သောဝါတပ်များဝင်ရောက်လာခြင်းကိုစစ်တပ်ကလည်းကြီးကြီးပြူပြူလက်ခံခဲ့ရသည်ဟုသိရပါသည်ထို့အတွက်ဝါတပ်များဟာတနက်တစ်ချက်ပင်မဖောက်လိုက်ရဘဲနောက်ထပ်မြို့တစ်မြို့ကိုသိမ်းယူသွားနိုင်ခဲ့ပြန်ပါသည်တန်တွဲရှိခမရ55အားလဲရခိတာတက်တော်ကတင်းယူခဲ့သည်ဟုတရားဝင်သတင်းထုတ်ပြန်လာပါသည်သတင်းကောင်းတရက်ဖြစ်ကုလသံအမတ်ကြီးအင်ဒရူးဤမဆုံမနစ်ကြိုးပမ်းမှုကြောင့်စစ်ကောင်စီသည်ထိုင်းဗန်များကိုအတုံးချပြီးလက်နက်ဝဲယူမရအောင်တားဆီးသွားရန်ထိုင်းဗန်မှစတင်လှုပ်ရှားနေပြီဖြစ်ကြောင်းသိရပါသည်ပြည်သူတို့၏ခုခံတွန်းလှန်စစ်မုတ်ချအောင်ရမည်
ဆက်လက်တင်ဆက်ပေးမယ့်သတင်းကတော့ပီရီယက်ပူပေါင်းတပ်များကစင်ကူးမြို့နယ်နွေယုံကျေးရွာကိုတိုက်ခိုက်သိမ်းပိုက်ပြီးနောက်စစ်ကောင်စီကတုံးနှစ်ကျော်ကြာချိန်ပေးခဲ့တဲ့နေအိမ်တို့တော်လိုင်းရေးပီရီယက်ရဲဘော်ကိုဝေမိုးကျော်ကိုရိုင်းတော်ဖွင့်၍အိမ်ပြန်ဝင်ရပြီဆိုတဲ့သတင်းကိုတင်ဆက်ပေးပါမယ်။ မန္တလေးတိုင်းစင်ကူးမြို့နယ်နွေယုံကျေးရွာကိုပီရီယက်ပူပေါင်းတပ်များကတိုက်ခိုက်သိမ်းပိုက်ပြီးနောက်စစ်ကောင်စီကသုံးနှစ်ကျော်ကြာချိန်ပေးခဲ့တဲ့မိမိကိုယ်ပိုင်နေအိမ်တို့တော်လိုင်းရေးပီရီယက်ရဲဘော်ကိုဝေမိုးကျော်ကိုရိုင်းတော်ဖွင့်၍အိမ်ပြန်ခွင့်ရရှိသွားပြီဖြစ်ပါတယ်။စင်ကူးမြို့နယ်တွင်နွေဦးတော်လိုင်းရေးမှာပါဝင်သဖြင့်ကိုဝေမိုးကျော်၏စစ်ကောင်စီကဖမ်းဝရမ်းထုတ်ပြီး ကိုဝေမိုးကျော်ကိုစစ်ကောင်စီကဖမ်းဝရမ်းထုတ်ပြီး၎င်း၏နေအိမ်ကိုလည်းချိတ်ပိတ်သိမ်းဆည်းခဲ့ခြင်းဖြစ်ပါတယ်။ရဲနောက်ကိုဝေမိုးကျော်သည်ပြည်သူ့ကာကွယ်တပ်မတော်မူကိုပြူဟာတွင်တော်လိုင်းရေးတာဝန်များကိုထမ်းဆောင်ခဲ့ခြင်းဖြစ်ပါတယ်။ယခုအခါပီရီယက်ပူပေါင်းတပ်များကစင်ကူးမြို့နယ်နွေယုံကျေးရွာကိုတိုက်ခိုက်သိမ်းပိုက်လိုက်သဖြင့်ရဲဘော်ကိုဝေမိုးကျော်မှစစ်တပ်ချိတ်ပိတ
ကျွန်တော်တို့ကိုစားဒီဘက်ချင်းကိုတိုက်ပီးတဲ့အမ်ဒီဝိုင်ပီဒီအန်ရဲ့မြို့နယ်ပကပါရီလိုကယ်ပီဒီအန်တွေနဲ့ပူးပေါင်းတက်တွေကိုအရင်ကြီးစုတက်မာတယ်ကျွန်တော်တို့ကိုစားဒီဘက်ချင်းကိုတိုက်ပီးတဲ့အမ်ဒီဝိုင်ပီဒီအန်ရဲ့မြို့နယ်ပကပါရီလိုကယ်ပီဒီအန်တွေနဲ့ပူးပေါင်းတက်တွေကိုအများကြီးကျေးဇူးတင်ပါတယ်အင်ဂျင်ဝင်ရတဲ့အတွက်ကြောင့်လည်းအတိုင်းမသိကြော်တယ် ဟုတ်စ်ပွားကနေဂျွလတဲ့အတွက်ကြောင့်အများကြီးကျေးဇူးတင်နေပြည်သူများလည်းတခြားသူတွေအင်ပြန်လို့ကြောင့်အင်ပြန်ခွင့်ရအောင်တွန်းလှန်ရေးမှာဆက်လက်ပြီးတော့ပါဝင်ကူညီပံ့ပိုးပေးပါလို့ပြောခြင်းနဲ့မိုးကုတ်ကိုတင်နေတဲ့မိုးကုတ်ပြုဟာတင်းနေနဲ့တင်းနေနဲ့တင်းနေနဲ့တုံးတင်းရင်နေလေလုံးဝဘေးကင်းပါစေလို့ဆုတောင်းပါတယ်ဟုကိုဝေမိုးကျော်ကပြောဆိုကြောင်းသိရပါတယ် ဆလတ်တင်ဆက်ပေးမယ့်တင်ငါတော့ရေးမြို့နယ်ပြည်တော်စုလမ်းမတို့ဝင်းရောက်လာတော့စစ်ကြောင်းကိုနှစ်ကြိမ်တိုက်ခိုက်မှုစစ်သား6ဦးသေဆုံးတဲ့တင်ငါကိုတင်ဆက်ပေးပါမယ်။မွန်ပြည်နယ်ရေးမြို့နယ်အမှတ်10ပြည်တော်စုလမ်းမကြီးဘော်တို့ဝင်းရောက်လာတော့အကျန်းဖက်စစ်တပ်စစ်ကြောင်းကိုတိုက်ခိုက်ခဲ့ရမှာစစ်သား6ဦးသေဆုံးခဲ့ကြောင်းတောင်ညိုစစ်ကြောင်းမှတာဝန်ရှိသူတအူကပြောကြားပါရယ်။ဇူလိ
ဒီနေ့ကတော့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 
ပြည်ထောင်တရာရရှိကြောင်းတည်ဆုံးအကြံဖက်စစ်သားများထံမှလက်နက်ကောက်ယူရန်ကြိုးစားတော်လည်းအကြံဖက်စစ်တပ်ကလက်နက်ကြီးဖြင့်ပြစ်ခတ်နေမှုကြောင့်ကောက်ယူနိုင်ခြင်းမရှိဘဲပြန်လည်ဆုတ်ခွာခဲ့ရကြောင်းသိရပါသည်။ယင်းအကြံဖက်စစ်တပ်စစ်ကြောင်းဟာရင်းမြစ်နယ်မော့ကနေရွာအခြေဆိုင်ခလာရတရာချောင်းနှင့်ဝေဖေရွာအခြေဆိုင်အမတ်တ300တဆက်ခွန်ပူပေါင်းပြီးအမတ်တ300တဆက်ခွန်မှလူစုက900ဦးဖြင့